ตรงไหนอ่ะไรได้มั้ยกูดีโหลญาติตรงไหนตรงไหนกูเวลาส่วนตูดีไซน์มาเมียนได้ล่ะโหตูอ่ะตีได้เฉยมาลาไปแม้ตัวกาแฟไปแล้วมาตอกลิตอกทาတော့ไม่ရှိဘူးအဲ့သူเมียนမှာတာတော့အချွေတကူပဲညောညောကုန်เนี่ยလူကြီးတယောက်မလို့တော့မတည်ဘူးဟိုအရင်အလုပ်ရှုပ်တယ်ခဏမနေဘူးဒီလာလို့ရှိရင်အမြဲတမ်းအလုပ်ပဲဟိုနောက်ကဖုန်းတွေပဲဝင်လာတယ်အဲ့လိုဖုန်းတွေပဲထွက်ပြောတတ်တာကသူ့ရဲ့အချက်ပဲ Yeah, come here, come here.
ना ये चो मत तब बाजार ती बो चो कोई था तो लोग हमें बालों से द्वारा ने बावे पे मैं तेरी सीज़ मैं ये शिव मैं लोग से ती बो राम में चीना चीना कहाँ में चीना बो हमें आयो चो क्या ने तैयार मर चो चीना मा 周围没有你站的，今晚你这看着看，够摇摆，变成够压了，谁要玩的那些，够摇摆，没得压了，天天都要压，你屋里的戏，你这边来压的多，你这来屋里的，来屋里，就这来屋里的戏。 จูรี่โฮมาจ้องได้อะไรสุดละเทอรี่สนาอีอะไรดีหรอจูรี่แต่เสียแต่กระตุกคนไหนเนี่ยมันเข้าตัวตุ้มยานไหนเนี่ยมาแต่ดูดการินเนี่ยยิ้มเอาแต่ไม่เชื่อใจเนี่ยละเป็นเราเลิกไปเองคนนั้นคนนั้นสุดแต่ไหนมาเลยโอ้สาวจูรี่อะนี่สกายเนี่ยแต่ไหนชอบจ่อยมีเนี่ย Judy, jangan lagi lah. Sorry, betul Mia. Mamiya le, ada isi ni tu. Tapi Mia doktor ini dah lain ni. Mami, Judy ada. Dari dua, dekuku pialau yang macam ni apa? Lepas boh, jual sama. Mami tu di dalam sini ni apa? Juri ada cium ni nang. Dari dua, aman dia aku, ya aku tak mungkin. Jadi urut cipta yang ada jom ya. Dia yang lucu nak belajar. Tapi lu belajar rumah gue. Sesi cipta pihak lain. Acuai ni mah asyik bawa nombor mana dorong mianie. Biro, hari asyik kalle ayam pihne amuusa. Urut je hari ni asyik umur orang yang lain bawa. Lama ni dekaya bapa. Thank you.
ထွက်သွားတဲ့လူကဥရိချက်ကြောင့်စုံစမ်းနေရမှာ။ဟုတ်ပါတယ်မလား။ဟိုအဲ့ဒီကွာဥရိချက်အကြောင်းမင်းနေတာပါ။သူလည်းဥရိချက်ကိုလောက်ကျန်သွားတဲ့လူကိုတော်တော်တိကျနေပုံရတယ်။နေပါ့။ तू ကဘာတွေမင်းနေရလဲ။အဲ့ဒီကွာထူးတော့ထူးဆန်းနေမှာ။ဥရိချက်မတည်ခင်တော့ကလည်းဒီဇိုင်းမှာလာပြီးတော့ကျွန်တော်ကိုမြည်ဘူးတယ်။အဲဥရိချက်ကဒီဇိုင်းကိုဘေးချိန်ဒီမှာလာလဲ။ပြီးတော့ဘာတွေကိုမှယူစားတော့တယ်။ကျွန်တော်တော့အကုန်လုံးပြောပြလိုက်တာပဲ။အခုလည်းဟိုဥရိချက်စီမှာရှိတဲ့တူတပည့်တယောက်ကိုတက်ဆိုင်ရာခုစစ်စင်းနေလို့ကြားတာပဲ။ Okay, Jesus. ဟာ Jesus.ဒီလူကဒဲရီကိစ္စကိုဘာလို့အသေးအံသိချင်နေရလဲသူဘယ်သူလဲငါတော့လေအဲ့ဒီလူနဲ့နင့်ဒဲရီနဲ့တခုခုပတ်သက်နေပုံရလို့ထင်တာပဲကျူလေဖြစ်နိုင်တယ်ငါတော့စုံစမ်းစရာရှိရင်ဆက်စုံစမ်းရမှာပဲဖြစ်ချင်နေရဲ့စိတ်ကိုမြေလုံအောင်ဖွက်ထားပြီလားဘောင်းလေရင်တခါလို့မင်းထက်လက်ဦးသေးသူပေါ်မလာနိုင်ဘူးလို့ပြောမရဘူးမင်းမို့မင်းလက်နဲ့အကောင့်ထဲပေါ်နိုင်မှဖြစ်မှာတော့ဘယ်လိုလဲတည့်ရောက်မှုတိုင်းမှာတံပြန်တည့်ရောက်မှုဆိုတာရှိတယ်ဘွားကြီးဘွားကြီးငွေစကားပြောတယ်ဘွားကြီးခင်ဗျာကြောက်ရတူရသားကောင်းမယ်ခင်ဗျာကြောက်လန့်နဲ့ပြေးတတ်ပြမယ်ခင်ဗျာပြေးဖို့စောင့်နေမယ်ကိုသေးစီခြင်းနဲ့လူကိုပြေးအောင်တတ်ဖို့ဆိုတာလွယ်လွယ်လေးပါဘွာဒီနေ့ကရှင်နေနေနော်။လာနေကြမို့လို့လာလေ။မဖြစ်မနေသာ။ဒါပြီးလို့ရှိရင်လေ။ဘလို့ကိစ္စချင်းထားလို့ရှိရင်တောင်းအောင်ပါ။အဲ့ဒါမောမနိုင်မအမြဲလို့လာပြီးနေရ။ဟေးဟာ။ဘာလဲ။မောလည်းဒီဘက်ကဘယ်ကောင်းချောင်းလို့ရှိရင်လေ။ဘလို့လည်းလုပ်နိုင်လို့ရ။စိတ်ကမှနီးစီစီနဲ့။ကောင်းချောင်းပြည့်တဲ့ခါကျတော့မှပဲ။ပေါ်ပါနေစံဒီဖရက်ရှ်ပါလား။အဲ့ဒါမှတောင်းလို့တောင်းလို့ရှော့မယ်လေ။အဲ့ဒါမဲ့ကောင်းချောင်းပြည့်လို့ရှိရင်တော့ try ပို့အောင်ပို့မှာနော်။အထင်မှာဘူးခုအချင်းနေမဲ့ဟာကိုမောင်လည်း try ပို့အောင်ပို့အောင်လို့ရှင်လေးစိတ်ကလည်းခေါင်းချောင်းမထင်ဘူးတနေ့ကဘာအုံကြီးကြိုက်နေရောအဲ့ဒါပို့အောင် try ပို့တာမောင်လည်းခေါင်းချောင်းမထင်ဘူးအေးလားအဆောThank you.
Mau lihat mana tu nanti. แต่บอกว่าเราจะดิวเรื่องนี้แต่ตลอดมาเดียวพี่ต้องรู้ป่ะแต่เราไม่มีตาชิลล์ลงไหลออกไปยานะถ้ากงไม่รู้มันจะไง Pinaya di tadi sebab di bawah sama ni.
estaba. Vino con el costado, eh. Vino con el costado. ¡Vino con el costado! ¡Ta! ¡Ta! Sigo yo, ¿no? Sigo yo, ¿no? Está ahí, me ali. Está ahí, me suri, me lia. Sigo yo, ¿no? ¿No? Sigo yo, ¿no? Ori jemariyo jemaliyo oh oh bare ta e tu ni chao chai le elo be mien mien mae tat de ta ye hu ta sit de ma yan soe ma tha ni no no ta no jero mi ta su jero mi ta su pya si so di gon ni mi ta su so pya ta ho jero tu pya ma hu ta be ta e ma phit de ba hu ta o di dan tha lo lo ma phit do Dr. Judy, ตาดอกเตอร์จูดี้เด้ตาโหนี้ก็ปิสุส่งช่อไปมั้ยเสียวนมาเลยเว้ยตามีตาสุโหลตบอทาพี่เนาะตาใส่แท้ชื่อเต็มอ่ะไม่ช่วยไม่จังกันไปแล้วอ่ะเนี่ยดุ๊กช่อเลยเว้ยไอ้เหลวมาเว้ยดอกเตอร์จนตะเยยุ่ยเลยทีนี้ไม่ใช่มาอูยูเด้ลุไม่ใช่มาရှင်ตะเกเลยไม่อยู่หรอกโอเคจนไม่อยู่อูเด้ดอกเตอร์พี่เอ้ยเว้ยว่าซู้หยังจี้นี่ล่ะ ซวยยังไม่กดดิหลูร้ายยังไม่ตีสิทธิ์ได้หรอซวยยังไม่ตีสิทธิ์ครับพี่รู้ไอ้ไม่ตีสิทธิ์มาพี่รู้ซวยยังครับရှင်แม้สิ้นซาจิเลยจม้ารู้หลูตามันหลูรีดามาปုံมันอติสิทธิ์เนี่ยอโลไม่จ้ามุรีชื่อแค่สิทธิ์ฤหูยောက်ดียောက်ผิดตัดตีดาเว้ยไม่ตีสิทธิ์สมมาတော့ရှင်แม้ผิดฤจิก็โอเค ตาเนี่ยดอกเตอร์โอเอซีไดเมจเอาโหอังเกลุกิสาลีชื่อโฟกถั่วเปียวเลยโอเคไอ้ไม่ตีใส่สุดแล้วจ้าวเว้ยเสร็จซุยไม่จ๋ายาไม่ตีใส่สุดาชินอยู่ป่ะอังเกลเปียวๆทาโลชื่ออาจารย์อย่าตะชุตะวะจม้าตีทาไปบาดิอะคูจม้าตีจินน่ะ ရှင်အခုဖြစ်နေတဲ့မတိစိတ်ရဲ့အခြေအနေကိုကိုယ့်ကိုယ်ကိုဘယ်လိုပြန်တုံးသက်ကြည့်ဘူးလဲကျွန်တော်လည်းအဲ့ဒါပဲတွေးနေတာကာကာတချို့ကိစ္စတွေမှာဖြေမရှိတဲ့ကိစ္စမျိုးကိုကျွန်တော်ကြုံနေရတယ်ကျွန်တော်ကိုယ်တိုင်ကရန်ထူးဆန်းနေလို့ခံစားနေရတာဒါဆို ရှင်အရှင်မတိစိတ်ကိုတတိမထမ်းလို့ဆိုတာပေါ့အဲ့လိုလည်းပြောလို့ရပါတယ်ကျွန်တော်မတိစိတ်ကိုကျွန်တော်ပြန်ထမ်းမိရခါမှာရာရာအားလုံးနောက်ကျသွားတယ်တိစိတ်မှာတွေးသမျှမြင်သမျှအရာရာအားလုံးကသူ့အလိုချင်ဆောင်ရွက်ပြီးစည်းတာမျိုးအဲ့တွေးတာကျွန်တော် ไอ้ด้วยแต่ไอ้กูตู้หลุหลุผิดตัวล่ะไอ้อารมณ์อ่ะจนเราจนเราก็บาดทุกข์ไม่อยู่จนเราน่ะมันปัดตับอ่ะชินๆပြောอ่ะจ้ะจนเราก็กินเลยจนเราပြောลงยาล่ะชินหลุเตียวตัดผิดฉินเราหมองดีล่ะจนเราจุกหลุเตียวกู ตับเป็ดฉินมองดีนี่ล่ะ
จ้าตูรู้กบ้าไม่จีราแต่ปู่เลยดอกตาเจ้าบ่อยอนาจีซุมมีตาซุเป้จ้าเจเนมาสุบยัดตันเนี่ยอมคันซาเนี่ยดอกตูรู้ดิเซซะเปลี่ยนมีคันซาเสียทีมองที่เนี่ยไอ้ริมิตาสัวชิวบาริมยาลึกขึ้นมีรู้เลยจะมาตีกูชิวตรูอาลองจะใส่เด็ดเนี่ยเนี่ยเจ้าอย่าเปรียวชวนเลยมิตาสัวบัวเลยที่กองนี่เปรียวสีเปรียวไรด่าไม่กล้ามาดีมั้งตอนนี้ไอ้ริมีชิบโลนี้เนี่ยต้องเปลี่ยนแม่ลูกเสียใจทั้งเลยไอ้ริมีตาสูงมากที่เลี้ยวไปชีเรสุราตีจานะตีจ่าเลยตีจ่าเลยดีเลี้ยวเทไอ้เลี้ยวเทมาดีเจอแน่นักก็จู่ยองต้องเปลี่ยนไปจู่ยันในยับองกูต้องเปลี่ยนไปตมิตาซุลอเตละอามองตีนี่เลยเจ้าเองอภิซงเปาะปะไปเลยอ่ะมึงดอดาตีจีนน่ะซุลอเปาะปะอ่ะเนี่ยไปตัวละนานเนี่ยไปเชียร์กูนี่เท่าไหร่ไปนะพี่เปียตอนนี้ตอนนี้มาเฟซบุ๊กบัวมาเล่นมาวิดีโอไฟนี่ส่วนตอนนี้เต็มอยู่มิวเนี่ยเปียมันจะจีรุดเอาเก่าเนี่ยเปียฮ่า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 ย่าใส่ในไทยเนี่ยเลบี้ใส่ในไทยเขาเลยไม่เปรี้ยวหรอกย่าที่นี่พูดตลกสิเนี่ยใส่ในพี่นี่เองผมก็บอกเอ้ยอ่ะตันดิตันดิอาลูกคนเองดาๆๆขมั้นนี่หมดล่ะหึขมั้นบ่กูไปได้ล่ะเอาไปได้รู้เปียงเนี่ยล่ะ
တယ်မရှိလားမရှိဘူးနေသားမင်းကငါ့ကိုအတဲအတန်တွေ့ကြအောင်ဘာကိစ္စရှိခဏကစောင့်ဟမ်းမှရှာအောက်တန်းစဒီကောင်ရဲ့ရှုံးမောင်ပြောကျုံကျမသိပြီဗျာဒီနိုင်မောင်တက်လာဘာလာပြောလားဟောနားလေခဏရှင်းပြမယ်နားမလဲနားလေဟုတ်ဘူးခင်ဗျာသားဒေးဗစ်နဲ့ကျုံကျမနဲ့ကြိုက်တယ်ไอ้ลูกแกยิ่งไจ่กะจกบ้ามาไม่เกลียวจุ๊จุ๊ม้าเนี่ยชื่อกูกูโลดออกไปแล้วขมยาตาหนักกองยกมาวะออกนั้นจ่าดาคุซิคุเนี่ยจั่นดาจั่นดามาตะหงนั้นจั่นดาบ่หนักกองบ่จั่นดาจ่ามาจิตัวกองเลยเมตี้ออกมาเปียงလက်ဖြောက်တီးတယ်ဆိုတာဟောဒီလက်လေးနှစ်ချောင်းထီးမှတီးလို့ရတာပေါ့ဟုတ်မှကြီးတိကျကြီးတယ်မမင်းညီမလို့မင်းကလေးတွေဟိုတယ်ပေါ်ရောက်တာမဆမ်းပါဘူးကွာလူတိုင်းသိတယ်လူတိုင်းမြင်ပြီးတော့တမီးစားအတွက်ဒီလိုကိစ္စမျိုးလုပ်နေကြတာပဲဒါဆန်းသလားဟဲ့လူခင်ဗျလူတော်လူစကားပြောကလေးတားတယ်ဘီဇေကိုရင်းစား။အိုခမရသားကျုံးပါလာတယ်။အိုလည်းမပြတ်ကုန်ပြီ။နင်ကဒီမှာလာပြီးဒီလောက်ပောက်ကွဲပြန်တာ။နင်ညမအတွက်နင်နာရည်လိုချင်လို့လား။တွတ်ကြည့်လိုက်လေ။နင်ညမကိုဘလောက်နဲ့တံမိုးဖြတ်ပြရ။ဒီမှာကောင်းလေး။ဒီလောက်နည်းပညာတွေတိုးတက်နေတဲ့ခေကြီးမှာ။မောင်ရဲ့ညမအရှော့တွေ့တာ။ဟိုးခန်းတာတော့နေသေးတယ်။ဒီမှာမင်းကရှေ့ချင်းလေးပြောမယ်ကွာငါကငါမွေးထားတဲ့သားလေးကိုတီးရဲမကယောက်ျားပို့ပြီးတဆင်းချင်တာမင်းတို့ရှင်းချင်တာမင်းယောက်ျားပြီးရှာပြီးရှင်းမောကွာလောကျမရှင့်ကိုအကြံတစ်ခုပေးကြည့်ချင်တယ်ရှင်အဲ့ဒီမိသားစုပေါ်မှာလောင်မြိုက်နေတဲ့မုန်းတရားတွေအတွက်ကျမမှာဘာမှပြောပိုင်လို့မရှိပါဘူးဒါပေမဲ့အဲ့ဒီအမုန်းတရားတွေအောက်မှာပင်ပန်းနေရတဲ့လူဟာရှင်လေရှင်ရဲ့စိတ်တွေကိုကျမမြင်နေရတယ်ရှင်ကကျမရဲ့လူနာပဲလေကျမလူနာဆိုရင်မယူသေးပါဘူးတော်တာအမားနဲ့အမခွဲခြားသိပါသေးတယ်အဲ့ဒီမိသားစုကိုပြန်ပြီးတုံ့ပြန်ခြင်းနဲ့စိတ်ကမှားနေရဆိုအဲ့ဒီအမောင်းကိုကျွန်တော်တည်တည်နဲ့ကျူးလိုက်တန်းစရောတပတ်ပြန်လှည့်ပြီတေးကြတာတခုကတော့ရှင်အဲ့ဒီမိသားစုကိုမုန်းနေသေးကာလပတ်လုံးရှင်ပင်ပန်းနေရမှာပဲမုန်းတယ်မုန်းတယ်သေလောက်အောင်မုန်းတယ်မုန်းမှာမုန်းမှာနေ
အဲ့ဒီကောင်ပေါ့ကျုပ်ရဲ့တတရာမြောက်သားကောင်ဆိုတာအခုနေ냐ဒီကောင်ရဲ့ကားကိုရေချိုးဖြတ်ပြစ်လိုက်ဒီစားနေလို့မဖြစ်နေတော့မှာမဟုတ်ဘူးဒီမိုတက်တော့ပြချပါအရင်အခုဒီမိုဖြစ်နေတဲ့အခြေအနေတွေကတာမန်ထက်ထူးခြားတဲ့အနေအထားဖြစ်ပါတယ်ဒါကယူလာလည်းမဟုတ်ဘူးပြီးတော့အငယ်ချင်းလို့လက်ပြမနေတာမဟုတ်ဘူးဒါဆိုဒီမိုစိတ်အခြေအနေကဘယ်လိုမျိုးလဲသမီးဂျူဒီလိလာတွေ့ရှိရတဲ့လောက်ကတော့
ไอ้ยอนามเหออาจารย์เมียဖြင့်ဘာရောဂါလို့အမိတက်လို့ရတယ်အင်ကေဘာရောဂါဟုတ်တယ်အင်ကေအဲ့ဒီဘာရောဂါဆိုတဲ့ယောဂမျိုးဟာတာမန်လိပ်ပြလွင်နာတို့ပုံတူကိုဘလိပ်ပြလွင်နာတို့တန်းပို့ထူးဆန်းနေဒါမဲ့လူတိုင်းမှာတော့မဖြစ်တတ်ဘူးအင်ကေအဲ့ဒီဘာရောဂါယောဂဒုနိုင်ငံမှာဖြစ်တယ်လို့အိတ်မကြားမိတယ်လို့ပဲနော်ဟုတ်ပါတယ်အင်ကေအဲ့ဒီယောဂမျိုးဟာနော်ဝေးဒိန်းမတ်စကော့တလန်မြောက်ပိုင်းမှာရှိတဲ့လူတွေမှာအဖြစ်များလာတွေ့ရှိရတယ်အဲ့ဒီတဘာဝမျိုးရှိတဲ့သူတွေဟာအနုစားအနေနဲ့ဆိုရင်အတန်တွေအရေးအယောင်တွေအရင်ဆုံးပေးတတ်ကြတယ်ဥပမာအနေနဲ့ပြောရရင်အင်ကေတခါပြောခဲ့တယ်လို့ပေါ့ဒီမုံအိမ်ပြန်မရောက်သေးပဲနဲ့အိမ်ပြန်လာတဲ့ထင်မင်းအတန်တွေကြားရတယ်လို့မျိုးအဲ့ဒါတော့အနုစားပဲရှိသေးတယ်နော်အဲ့ဒါအလူစားဆိုရင်အဲ့ဒီသဘာဝတည်းရင့်သွားမှဆိုရင်ဘယ်လိုအဖက်မျိုးတွေဖြစ်နိုင်လဲတမီးစိတ်ခံစားမှုပြင်းရင်ပြင်းတယ်လို့ကာယကံရှင်ရဲ့စိတ်ကူရတဲ့အတိုင်းအရာဝတ္ထုတွေကိုထိတွေ့ကြံရနိုင်ဆွဲရှိတယ်ဘာရောကအဲ့လောက်ထိပန်းဝင်းကျင်ကိုတက်ရောက်မှုရှိနိုင်နေအကဲဒါဆိုဟိုဒီမို့မှာလုံခဲ့တဲ့တနေ့လောက်ကမှဒီအခြေအနေမျိုးဖြစ်လာတာဆိုတော့ဟုတ်တယ်အကဲသူ့ရဲ့စိတ်ထဲမှာဖြစ်နေတဲ့အမုန်းတရားအနေတစင်ဖြစ်လာတာလို့ယူဆလို့ရတယ်။သူလက်စားချေချင်းဆုံးလူတယောက်ကိုမြင်ပြီးစိတ်လှုပ်ရှားရာအနေဒီယောဂါဖြစ်လာတာသိကြတယ်။ဒီယောဂါပျောက်ကင်းမှုဆိုတာသူလက်စားချေချင်းဆုံးအရာတစ်ခုကိုထားမြောက်အောင်မြင်သွားမှာကိုပြီးမှာ။ဘုရားဘုရားဒီမို့မှာအဲ့လောက်ထိမုန်းတရားတွေကြီးထွားနေပါလားဒါဆိုသူ့အတွက်ဘာဆက်လို့ကြောင်းနေသိပြီဟင်မပူပါနဲ့အန်ကေကျမမှာနီလန်တစ်ခုရှိပါတယ်အဲ့ဒီနီလန်ကပဲသူ့ရဲ့အခြေအနေကိုပြောင်းလဲပေးနိုင်မှာကိုကြီးပေါင်းသမီးရဲ့လောလောဆယ်ဒီမို့အခြေအနေတွေအားလုံးကိုသမီးလက်ထဲကိုပဲပေါ်ခွက်ခဲ့ရမှာ။တော့မပူပါနဲ့။ဝင်းကျင်းကညရှိနိုင်ဆိုတော့လေစင်းနဲ့မျိုးရောပေါ့လေ။ဒီမို့အတွက်ဘောလုံးစိတ်ချ။အေး။ Thank you ပါသမီးရဲ့။ဟဲ့။အဲ့ဒါတွေ့ပြီနော်။
Do it in our way.